มาบีอะไรเซลล์อยู่เนาะเซลล์ว่าเนาะเซลล์ที่เป็นแต่ปุ๊กโก้บ่แต่ชิ้นนี้จีเรสาวุสานั่นเลยดูเลยตามวิดีโอเลยอารมณ์ปัญญาเด็ดพี่นี่เนาะไอ้เราเซลล์ผู้ล้อเลียนที่จินตนาการเปล่าว่าอี๋บ่เนาะโอเคปะครับเนี่ยชิ้นนี้เอสเป็นเสียงดูข้าเดียร์อี๋บ่เนาะโอเคที่ไอ้ที่ชิ้นดูอี๋เปลี่ยนอยู่เปลี่ยนยาบุลูบีลูเซลล์ผู้สุดท้ายสิบาทเลย เออไอ้ไอ้เปล่าว่าอายุอายุเช่นสิบปีช่วงดูข้าเดี๋ยวเนี่ยเปล่าแต่ลูกเลี้ยงสิอันนี้ทารีก็แบบว่าเสียที่เปล่าว่ามาบ่เนาะสิบปีช่วงว่าเราเก่งกันอาพี่เนาะชั่วนาตาวงวันจีนบ่เนาะนาตาววันจีนสิ่งนี้เดียบ่เนาะชั่วเราแต่ก็ว่าสมัยมาเลยสิเมื่อเปล่าว่ามาเลยสิเมื่อก่อนเนาะชั่วเราทั้งที่สาย ตัวยีลายยีนียีทันยีตัวโตแค่แค่บาร์เลยแล้วดูคือลงชมผู้บ่ลงชมผู้มาใส่ตัดไปใส่ยาลงชมผู้เนี่ยยกไปใส่ยาลงชมผู้เนี่ยอิมตามะดูอัลลาบาร์เลยก่อนเนาะชั่วเราตัวตัวนี้อ่างเงินจะบาร์เลยแล้วที่ไอทีบีเข้มมาอยากเดสุกเดกการอ่ะลูกอัจฉริยะเนี่ยมีอาสวาพิเดบ่ เดี๋ยวเองอันล้วนสุดเลยล้วนนาจีนเลยป่าละบ่เนาะเพียงกูเย่ตองยากูเย่เองมาชีเร่ที่สิอุตสาหิโกเสด็จมาสวยแล้วพี่รอตรียานีดารุปาเลยป่ามาบ่กูลูกเชิงแค่เรื่องอุตสาหิลลลลลลลเนี่ยนี่แค่เรื่องที่บอกว่าเฮาลีดีกูเลยตรียาตันตานีดารีเป็นอเมียจีป่าละบ่เนาะเออไอ้อุตสาหิโก เลสิอชีนีมาอาการจริงๆเลยดามาโมหุยตุรุเนียร์เดสุกลีจริงๆเลยเทมามีทัศน์สุริโกสูบยงพิโรเนียร์เดคามาตุรุตัวก็ขนาดกูจริงๆมุตามก็ใช่จริงๆมุรียามยาสวาคันซาริโกตาการอจรุรุเปลวอชีดามาโมไอทีบีเคมเนียร์ไรมาตรีจงคันซาเนียร์เดชีนีพิเดบอโรสันตบุรีโกยังการอ โอ้มาลิงอาญาเนี่ยเวลูยาเราสามารถคู่จารอสันตบูรามาตะท้องตะท้องอาญาตะท้องสัตว์เพียงเจียสามตันผิดลาเลยบ่เนาะอาจจะอาสาอาเต้าหาอาเต้ผิดลาตลอดอาเต้ตีอาสาอาเต้าผิดลาเลยอาชีนี้จรุยาวลาเลยบ่เนาะโอเคป่ะโอเคเสียรู้ชีนุยูเปียนยูบุเปียนยาบุลูบิจรุเสียรู้เปลือบงซันเนี่ยดารีกูไตยูมาแล้วเปลือบจำมาเสีย โอเคจรุงก็สองปุ๊กเนี่ยจุยโจตันสุโปรนักคุชิบาร์เบียจรุงเวสองปุ๊กก็รอเปียนยาผู้ลูบียาผู้ก็ลูนี่ละอ๋ออะไรยาผู้ยันอัดเวทบาลูผู้ลูเดเลสุนยูผู้ลูเลยบ่เนาะอะไรเจ้าจรุงเวสองปุ๊กดีเปียนยาผู้ลูบีแต่เมื่อจรุงเวจุยโจตันทวายีทวายีปงจันเนี่ยจุยโจตันดีเชนดูอี เปลี่ยนอยู่ผู้CNLDกูแม่ไปสุดบ่แล้วเจ้าหนูชินตัวเย่อี้กูยาเป็นคนดีกูยาอยู่ผู้ยาอะไรตัวยาผู้ยาอะไรตัวอยู่แม่ลูดีสุดต่อกูจะเลี้ยงพี่เด็กอะไรสุดต่อกูจะเลี้ยงผู้ยาอะไรตัวดีเฉยมาสุดต่อกูจะเลี้ยงเราอันนี้เนี่ยสับรถเชียงไปอายุขันยา ถ้าเจ้าดีกันนี่จรุงเวทสุดดอกกูจะเลี้ยงดีฮะแต่มันสุดดอกกูจะเลี้ยงดีมาเอาไปเนี่ยเช่นเราส่งชงนิดหนาแค่ตัวเป็นลงกระดิกกับวัดมาจันยิ่งแค่ตัวอเมียวตาตันตุยกูไปเอาชกคนนี้กูกันจะมากูพันดีคนนี้อเมียวจรุงยินจีมูรีซาปิดเลยทงด้านนี้อเมียจีกู ดีกันนี่นิดหน่าช่วงๆเปลี่ยนไปนี่แหละกูเล่นเนี่ยกูพันที่โลกไม่ยากเลยตูมียาเล่นเนี่ยกูเล่นเนี่ยยากเลยอาชาริกูยูเมยามะอาชาคุยยากเลยแต่กูยากเอาที่สุดดอกกูสเลลเอาเนี่ยกูจะรู้ CNLD เช่นอเมริกาที่มุกเสียพ่อเจ้าก็ดาวน์ไปเลยเช่นที่บ้านดาวน์ไปท่าเลยที่สุดดอกกูสเลลเอาเนี่ย ชิมปีตูตะยะลงกะแม้ปีชินอาพิตูรุกุทัศน์สิบิโร
တာဝန်ပေးလိုက်တာဟာကျွန်တော်တို့ရဲ့2020ပါတီဆုံဒီမိုကရေစီအထူးထူးရင်းကောက်ပွဲရဲ့ကြွေးကြော်တမ်းဆောက်ဖို့ဖြစ်ပါတယ်ဟုတ်ကဲ့ဆရာကျွန်တော်တို့စီမှာတော့ပါတီဆုံဆိုတော့လည်းပဲပါတီက60ကျော်ဖြစ်နေတာပေါ့နော်အမေရိကန်ပြည်တော်စုမှာဆိုတော့အဓိကပါတီရဲ့နှစ်ခုပဲရှိတယ်ကျွန်တော်တို့စီမှာတော့ပြည်နယ်နဲ့တိုင်းက14ခုပေါ့နေပြီးတော့မှာပါ14ခုရှိတယ်အမေရိကန်မှာဆိုတော့59ပြည်နယ်ရှိတယ်ပေါ့ဆရာဟုတ်ကဲ့ပါခင်ဗျာ။ဘူပါကမရှုပ်ထွေးဘူးကျွန်တော်စီမှာဘာကြောင့်ပါတီတွေများပြီးရှုပ်ထွေးနေတယ်လို့ဆရာထင်လဲဆရာ။ဆရာအနေနဲ့ပါတီကရှုပ်ထွေးတယ်လို့ဒါမှမဟုတ်ရင်တချို့တွေကရှုပ်ထွေးတယ်လို့မင်ကောင်းမြင်နေပါလေ။ပါတီများတာဟာရှုပ်ထွေးတာမဟုတ်ဘူး။ဒီပါတီ90နဲ့တခုပေါ့အခုလက်ရှိ90နဲ့တပါတီဟာနှစ်ပိုင်းနဲ့ခွဲကြည့်လိုက်ပါ။တိုင်းရင်းသားများတီထောင်ထားတဲ့အုပ်စုเนาะပါတီများ ਨੇ ပြီမပါတီကတီထောင်ဖွဲ့စည်းထားတော့အုပ်စုဆိုတော့အုပ်စုတခုပဲကျွန်တော်မြင်တယ်ပေါ့ဆိုတော့ဘယ်လောက်ပဲပါတီများများမရှုပ်ထွေးဘူးဆိုတာပေါ့ဒီအုပ်စုနှစ်ခုအပြင် grouping လုပ်လို့ရတယ်ဆိုတော့အချက်တစ်ချက်ဒါကလူမျိုးကိုအခြေခံတော့အုပ်စုကိုနှစ်ခုခွဲပြလိုက်တာနောက်တစ်ခုမူဝါဒဘန်တိုင်းတွေကိုပြန်ကြည့်အပ်ပြီး group တွေကိုပြန်ပြတော့ရှိ Federal Democracy ပြီးထောင်စုစနစ်လူလာတော့အုပ်စု Federal ပြီးထောင်စုစနစ်မလူလာတော့အုပ်စုဆိုတော့အုပ်စုတစ်ခုပဲဖြစ်တယ်ဒါကြောင့်မရှုပ်ထွေးဘူးလို့ကျွန်တော်အနေနဲ့ပြောဆိုခြင်းဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်အခုဆောစောကဆရာပြောတဲ့ပင်လုံဂတိကိုဝစ်ဆိုတဲ့စကားလုံးလေးပါပါတယ်ဆရာအဲ့တော့အခုဒီငင်းငင်းရေးကပေါ့နော်ငင်းငင်းရေးက27ရာစုပင်လုံပေါ့လို့ပြောကြတယ်အဲ့တော့ဆရာတို့က22ပင်လုံထိမြန်ရောက်သွားမယ်လို့မြန်ဆရာယူဆထားလားတကယ်တော့27ပင်လုံလို့ကျွန်တော်တို့မပြောခင်မှာ Federal အရေးတိုင်းရင်းသားများအရေးပင်လုံကတိကဝတ်တွေကိုပြန်လဲသူ့အနေနဲ့သူရယူချထားနိုင်ဖို့ရအတွေ့တော့ခိုင်တဲ့လူဟာဘယ်သူလဲဆိုတာကျွန်တော်နားလည်ဖို့လိုအပ်ပါတယ်ကျွန်တော်တို့ကိုယ်တိုင်ရှုံရှုံနေနားတယ်ရှုံရှုံနေနားတဲ့အတွက်ကြောင့်အဲ့ဒီ Federal ဆိုတဲ့ပြည်လုံးကတိကဝတ်တွေကိုပြန်လဲဖွင့်လှစ်ဖို့စူးစမ်းနေတဲ့တော့အကူရယူမဲ့လူအဖွဲ့ရှိတွေပဲဖြစ်ပါတယ်ဆိုတော့ဒါဆိုရင်တော့ခိုင်တဲ့လူဟာဘယ်သူလဲဆိုတဲ့အမိခွန်းတာထွက်လာတာပေါ့နော်ယူယူတတကျွန်တော်တို့ပြောလိုက်ရင်တက်မတော့ဖြစ်ပါတယ်အဲ့ဒီတက်မတော်ကဘယ်ခါနေအဲ့ဒီတော့အမြဲတမ်းကြိုက်ထားလဲဆိုတော့25ရာခိုင်နှုန်းဆိုတော့လွတ်တော်ကနေသူတို့ကြိုက်ထားပါ25ရာခိုင်နှုန်းဆိုတာကိန်းကဏ္ဍအဖြစ် 2525ဖြစ်တယ်ဒါပေမဲ့တမင်းတတန်ဖြစ်တဲ့တော့ဆောက်2 1ပြန်ဖြစ်တယ်အဲ့ဒီ1ရဲ့အလုတ်ပိုင်ခွင့်ပါဝါဒီတရားမှာတရားဖြစ်တဲ့တော့ဆောက် 1 ဟာ100ပြန်ဖြစ်တော့ပါအဲ့ဒီကိန်းကဏ္ဍရဲ့ power အတော်အလာရီလေးတဲ့ပဲကျွန်တော်တို့နားလည်လို့ဒါဆို20ရပြည်လုံးအထိရောက်သွားနိုင်သလားဆိုတဲ့မိခွန်းကပြောမယ်ဆိုရင်ရောက်သွားနိုင်တယ်လို့မရောက်အောင်အယက်ဖက်ရှစ်ဖက်ဆက်ဆံရေးအယံလူအပ်တဲ့ဆိုတဲ့ point လေးဟာဒီနေရာမှာကျွန်တော်တို့အဓိကတီးရှိနားလည်ဖို့လိုအပ်ပါတယ်အဲ့ဒါဆိုရင်ဆရာမနေ့ကတော့တက်မတော်ကနေပြင်ညာချက်နှစ်ဆောင်ထုတ်တယ်ပေါ့ဆယ်ပြင်ချက်နေ့ဟုတ်ကဲ့ဒီကိလေအဟိုပေါ်ပူလာက CEO ဒေါ်နာကလျံဝင်းကဒီကြီးကြီးတဲ့နှစ်ဆောင်နဲ့ပတ်သက်လို့မင်းမြန်းထားတာလည်းရှိပါတယ်အဲ့အဲ့ဒီပညာချက်အပေါ်မှာဆရာတို့ CNLD ရဲ့သဘောထားလေးလည်းသိချင်ပါတယ်ဆရာတက်မတော်ကကြီးငယ်ချက်ထုတ်တဲ့အခါမှာအာဘာပြောမလဲအင်မတန်မှလိန်မှာပါနတ်စွာအထုတ်တာကိုလည်းကျွန်တော်တို့ဒီနေရာမှာတွေ့ရတယ်ပေါ့နော်ဆိုတော့အာရှင်းလဲလျှောက်တာပြားလဲဆွဲတာတဲ့ပုံစံအနည်းနဲ့လဲရှုမြင်လို့ရတယ်လို့တစ်ဖက်သက်ပုံစံမျိုးနဲ့လဲရှုမြင်လို့ရတဲ့အခြေအပုံစံလဲဖြစ်တယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်လိန်မှာဘာနှစ်ဆွာထုတ်ပြန်ထားတာကိုကျွန်တော်အနည်းနဲ့တွေ့ရှိရတယ်ပေါ့နော်ဟုတ်ကဲ့ဆရာအခုမကြာသေးခင်ကဆရာတို့ချင်းပြည်နယ်မှာပေါ့နော်ဒီဆင်းနေပေါ့ဆရာရေအဲဆင်းလာတယ်ပေါ့အဲ့ဒီပုံမှာဆရာတို့ဘောထားပေါ့ဆရာ
Okay. ဒါကောင်းတဲ့လက္ခဏာပေါ့နော်ကျွန်တော်တို့ချင်းပြည်နယ်မှာ infrastructure လို့ခေါ်တဲ့အခြေခံအဆုပ်အုံနဲ့ပတ်သက်တဲ့အာဖွံ့ဖြိုးမှုလူအပ်မှုတွေကိုပြန်ကြည့်ရင်အများကြီးပါအဲ့ဒီထက်ကဒီလီယင်ကွင်းကြီးဟာလည်းပဲတကယ်ကိုလူအပ်တဲ့အရာတစ်ခုဖြစ်တယ်ပေါ့နော်ဆိုတော့ဒီဥစ္စာကကောင်းကျိုးအများကြီးပေးပါလိမ့်မယ်တစ်ဖက်မှာအာဆိုးကျိုးလည်းရှိကောင်းရှိနိုင်တယ်ဒါကတော့ကျွန်တော်တို့မမြင်နိုင်တဲ့အန္တရာယ်တွေ risk တွေကတော့ဒါအများကြီးရှိပါတယ်လူကဖန်တီးထားတဲ့ risk တွေရှိနိုင်တယ်လို့ကျွန်တော်တွေမအုပ်ဆိုးသောဒီတဘာဝတရားတမောပြင်ပကနေလာတဲ့အရာတွေပေါ့နော်ဒါဓမ္မတရားနယ်လည်းတော်တော်လေးဆက်နွယ်တဲ့အရာတွေအများကြီးရှိပါတယ်ဒါတွေကိုပြန်ကြည့်ခြင်းအဖြစ်တော့ကောင်းဖက်တော့ပုံများလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်ပေါ့နော်တော့ပတ်စံ၃ခုအပြုမှုပေါ်မှာတော့ budget ကတော့တော်တော်များတယ်ဒီထက်လိုအပ်တဲ့အရာတွေပြည်ညာရေးကျန်းမာရေးမှာတုံးရင်လည်းပဲပိုမကောင်းဘူးလားဆိုတော့ we yori တွေလည်းအများကြီးရှိပါတယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့အတွက်လေရင်ကွင်းကြီးတစ်ခုရတယ်ဆိုတာဟာကိုယ်ယူစရာကောင်းပါတယ်ချင်းပြည်နယ်တစ်ခုလုံးမဟုတ်ရင်တောင်မှဒီလေရင်ကွင်းနဲ့မိုင်ပေါင်း60ဝန်းကျင်မှာနေထိုင်တော့မြုပ်နယ်များကိုတော့ကောင်းကောင်းလေးအကျိုးပြုပါလိမ့်မယ်လို့လည်းယုံကြည်မိပါတယ်တချို့ကတော့လေရကွင်းဆောက်ပေးတဲ့ဟာကက်တီရှင်မဟုတ်ဘူးအမျိုးဆက်သစ်အနာဂတ်ကဘိုးကြီးကြီးတယ်ဆိုတော့ပြောကြားချက်တွေလည်းရှိပါလိမ့်ဆရာအဲ့ပုံမှာဆရာသုံးသပ်ပြီးပါတခါတလေကြတော့ဒီဥစ္စာဟာဘာပြောမလဲဒီဘိတ်လောက်ရမယ်အပိုင်းတွေရှိတာပေါ့နော်မှန်ပါတယ်တခါလေကြတော့ပညာရေးနဲ့ကျန်းမာရေးဆိုတဲ့မမြင်နိုင်တဲ့အရာပေါ်မှာရင်းနှီးမြှုပ်နှံမှုကောင်းကောင်းလုပ်ပြီးတော့ service system ကောင်းကောင်းလည်းပတ်နိုင်အောင်လုပ်ရင်ဘူးမကောင်းဘူးလားအုပ်ချုပ်ရေးစနစ်ပညာရေးစနစ်ကျန်းမာရေးစနစ်ပြည်သူနဲ့အုပ်ချုပ်သူလူထမ်းစားထဲမှာခွဲခြားမှုမရှိဘဲနဲ့ရည်ရည်နေနေပုံပုံလေးလေးဆက်ဆံနိုင်တဲ့စနစ်ဆိုတဲ့ဒီ system ဒီ service ဒီကောင်းအောင်လုပ်ရင်ပူမကောင်းဘူးလားဆိုတော့ဖြေစာချက်တွေလည်းရှိပါတယ်တုတ်တော်လည်းပဲဒါက policy maker ကရွေးခဲ့ပြီးပြီကိုဘယ်တတ်နိုင်မလဲနှစ်ခုစလုံးဒီလီယင်ကွန်ကြီးယူလိုက်တော့လည်းအဆိုးကြီးတော့မဟုတ်ပါဘူးအငန့်ကြီးတော့မဟုတ်ပါဘူးကောင်းပါတယ်အဲ့တော့ဖြစ်နိုင်ရင်တော့မြန်မာနိုင်ငံမှာရောအထူးသဖြင့်ကျွန်တော်ချင်းပြည်နယ်မှာဘယ်ကနေ development ဆလုပ်မလဲဆိုရင်မျက်စိမိတ်ပြီးတော့မိကြီးကိုထုလိုက်ရင်ကြိုက်တဲ့နေရာနေဆလုပ်ရပါတယ်ဘာဖြစ်လို့လဲအားလုံးလူအပ်နေလောက်ပဲဖြစ်ပါတယ်လို့ကျွန်တော်ဖြေချချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့ဆရာတို့ကအခုဒါဟိုစစ်ဆိုးရကတခစ်ပေါ်ဆရာဒီဘက်ကျတော့မပြည်ခိုင်မှုအဆိုးရ energy အဆိုးရပေါ့အဆိုးရဒီနှစ်ရက်ပေါ့နှစ်ရက်ပေါ်လာခဲ့ပြီဆရာအဲ့တော့တင်းပြည်နယ်အတွက်ကဘယ်အစိုးရကအစဉ်ပြေဆုံးဖြစ်ခဲ့တယ်လဲပေါ့ဆရာတို့အားမလို့အားမရဖြစ်ခဲ့တယ်လားပေါ့နော်နောက်တစ်ခုကတော့ချင်းပြည်နယ်မှာဘယ်လိုအစိုးရမျိုးလိုအပ်မယ်လို့ဆရာစဉ်းစားမိပါလဲပြည်ခိုင်ပြူအစိုးရတော်၎င်း NLD အစိုးရတော်၎င်းနှစ်ခုစလုံးဒီ2008ဖွဲ့စည်းပုံကပြေတော်အစိုးရပဲဖြစ်ပါတယ်အစိမ့်ပဲဖြစ်ဖြစ်အနီပဲဖြစ်ဖြစ်အတူတူပဲလို့ပဲကျွန်တော်တို့အနီနဲ့မြင်ပါဆိုတော့ခါဘာအစိုးရကိုလိုချင်လဲဆိုရင်မိမိကံကြမ္မာကိုလွတ်လပ်စွာဖန်တီးခွင့်ရှိတဲ့အုပ်ချုပ်ရေးစနစ်ပို့ပြီးတော့လိုချင်ပါတယ်အဲ့ဒီအစိုးရကိုမလိုချင်ဘူးပြန်ပြောပါမယ်အစိုးရကိုကျွန်တော်တို့လူချင်းလို့ချင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုတည်ထောင်တာမဟုတ်ဘူးအုပ်ချုပ်မှုစနစ်ဒီမိုကရေစီစနစ်ဖက်ဒရယ်စနစ်ကိုလူချင်းလို့အဲ့ဒါကိုရယူဖို့ရန်အတွက်ကျွန်တော်တို့ CNLD ကိုတည်ထောင်ဖို့ရှိချင်ဖြစ်ပါတယ်အဲ့တော့ဖက်ဒရယ်မှာပြည်ထောင်စုအစ်စ်မှာဖွဲ့စည်းပုံအခြေခံရှိမယ်။ပြည်နယ်အသီးသီးတော့မဟုတ်တိုင်းဒေသကြီးအသီးသီးမှာလည်းပဲသူနဲ့ကိုက်ညီသော
会西部一起看乌布里西呢？比创苏比呢？在你大吉第二库会西部部高高一岁难比苏言到白苏亚白得得 OK 呀，谁家呀？巴布罗嘞？第二苏亚的白奥萨呢？多嘛嘞？就那路 Federal 啊，森林呢？一岁差嘞？一起看会西部呢？多少嘛？撇得到脚？就那路低压啦，表达吧，没事没压啦，起码多。大家啊，收压太，就那路生意太，不多，一千千起码，这就对嘛。OK， 是。那个前段那地大干的路拉的，啊，比那收压股地大干的固然有钱滚，也不啊，巴黎路啊，美路是要有啥吧？就那路缅甸那个嘛 ，Democracy 生意渐动拉啦，啊苦。Tetan api nak kubo dah, second time bido apa? Tapi api biar mesuin, jui kau buat jin kera terjin lo si apa? Aku tung jin yau, jin yau apa? Jin tung yau apa? Jin le jin me, tung le tung me. It is behavior. Dah api udah kubo. Tapi kuku jin tung lo me suyen, bido ri kaya, kongzon ri kaya.Alo alo ka, dah kau dah la, dah bu kau dah la, dah nyan dah la, dah bu yu nyan dah la sura sinza dui ko naine bidu lutu lu apa. Dah jauh jenaru ka, bi jenaru ya bidu liha, cien bidu liha, nyemma tanai ngalo bidu liha, alo pian ji lai, kala santo amin.Never black and white. A few don't know a nipper. Don't suit over home. Chankaye. Don't suit over home. Dianda. Dilube black and white. Nakube meaning. Chain party. Naya Muaradiha. Dilubala. Sure. Atega. Glizamia. Admitara. Miaco. Lila. Nainelu. Netalu. Jonoru Kale. Popia. Puyan. A chain. Luni. Dirahu. Trishia.大家前代人打得苦太无望，比那代马起来，代人打代马多了高。就那路离开票 ，NLD 的查比马巴蒂米亚卡多了高，都罗也报了事故，比都路出摊都被老百查别查别，第二嘛送票七七里比他加人他的第一台机场，就那路也报了事故的处理哈，面那酸土包那酸的没事对吧？แล้วจรุ่ยปีตุลูทุ่ยในงานยี่ชิงเราจรุ่ยเปลี่ยวๆนี่เลยออกสาเอริมาป่าละสุดรอจรุ่ยเช่นปีตุลูทุกะยี่ชิงฮะแต่เงี้ยในเราต้องมาสู้รูปแบบทีกันนี้ต้องจริงติดตามมาตัดที่อัดติดตามมาจรุ่ยมัวร่าฮะอันยาจีเล็กขนาดกูพิชิตเข้ามาอันมีนตัวตัวลีพูดละบ้างแต่เพิ่มมาก็จรุ่ยChin Tao Ha Korean Bada Windy Miare to Chow, General Korean Bada Windy, Alawa Democracy Pui Sipo, Democracy Jinsen, Democracy Nilan Aya Yui Chen Huriha, Jin La Kera, Nippon Kunasel, Chita to Chow, General Tokaro, Totoli, Simbiara, Simbi Mare, Toto, the Churia Garo, Black and White, Pinny Romare, Dagaro, Tanangano, Achiniba, Jesu Timare.แล้วชิมยูด้าที่มุ้งซีพูดชิวนี่เนี่ยนั่งกันไปรีดิโอดูทีวีดูดีกว่าเสียรู้ต้องชาบุซีซีมีชิบุละที่สุยาไปเอากันเนี่ยเช่นซีซีนักผู้ชิบาร์เนี่ยฟลัมไลโซลูเนี่ยจันโรชูลูชิบาร์เนี่ยอีกการนี้จันโรว่าทงลงทงขึ้นขึ้นมาชิบาร์แล้วเดี๋ยวมาย้อมยินตันจันเนี่ยรีดิโอการนี้ไปTuru ka sinsa tipya thare sata atai chanaru ka thautun ya ba. Diniya ma chano piyochine sakalun aro. Turu sinsa tipya thare atai sure sakalun chano tounong ba. Chanaru lut lut lalat piyokun mishite ba. Chanaru Facebook ka to la gao ni miu chone chanaru atang chon piro chuza ni ya ba. Okay. Okay. Aku bilangsu komishin ga siyadu gu.Parikan tak thale, bukan? Jadi, dua kunci yang negara kunci ini, itu, biasa komisinya cukup panggil dia lu.
we were on high to your say. Okay. Dagale Taupia yellow, a chicha topia may find it suitable. Look when ye two powder look general jibuya or chichine pure chitabo. And you look when ye sure ma the yinchimu kun ye a pinya yin a patate human right. Nanga ye a kun ye shiba. So nanga ye a kun ye ma swing general chide kama. Akuna general pure like that. ကျွန်တော်တို့ချင်းမြို့သားဒီမိုကရေစီဖွဲ့ဆိုရှင်တော့ရီဒီယုံမှာကျွန်တော်တို့အတန်ခွင့်ဖို့ရုပ်မြင်သားကြမှာအတော်တော်အတန်တွေးဖို့လုပ်တဲ့အခါမှာကျွန်တော်တို့စာရန်ကိုတော်တော်လေးတီးဖြတ်ထားတာခံရပါတယ်တီးဖြတ်ခံလိုက်ရတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အဓိကညီမချက်တွေဟာအဲ့ဒီမှာတော်တော်လေးပါတော့တယ်တော့ကျွန်တော်တို့ကဘာပဲဖြစ်ဖြစ်ဆိုတော့ယူအီစီကိုစာပြန်ရေးပါတယ်ကျွန်တော်တို့တော့အတက
Design drawing
လုံးဝမတူပါခေါင်းရှင်ကြည့်လိုက်ရင် federal ပဲခေါင်းရှင်ကြည့်လိုက်ရင် democracy ပဲဒါပေမဲ့ကျွန်တော်တို့မိဖူဆောင်ကဒီမှာထားခြင်းလေအဲ့ခန္ဓာဒီမှာထားခြင်းဆိုရဲဒီ design ကိုလုံးဝကိုမတူတာကိုရီခံမိခံနဲ့ kait ညီတော့ယဉ်ကျေးမှုလူမျိုးနဲ့ kait ညီတော့ federal ဖြစ်ဖို့ပါမွန်နေနဲ့ချင်းနေနဲ့မတူနိုင်ပါဘူးရှမ်းနဲ့ချင်းနဲ့မတူနိုင်ပါဘူးဒါကြောင့်ဒီအချိန်မှာ federal ဆွေးနွေးဖို့ရန်အတွက်အချိန်ကောင်းအခါကောင်းဖြစ်တဲ့အချိန်ကျွန်တော်တို့ NLD နဲ့ရောအနိုင်ရတဲ့ Beacon Fury တွေနဲ့ရောအားလုံးဆက်ပွဲတစ်ခုတည်းမှာထိုင်ပြီးတော့ federal အကြောင်းဆွေးနွေးတိုင်ပင်ဆုံးဖြတ်ကြရမယ်အချိန်ဖြစ်တဲ့အတွက်ကြောင့်ဒီအချိန်ဒီတကယ်အချိန်ကောင်းအချိန်ခါအရေးကြီးတဲ့အချိန်ဖြစ်ပါတယ်ဒါကြောင့်အမျိုးသားလွှတ်တော်ကုစလဲများပြည်သူလွှတ်တော်ကုစလဲများတိုင်းရင်းသားတွေက209ရှိသောပုဂ္ဂိုလ်များအားလုံးလဲပေးလိုက်ပါကျွန်တော်တို့ပြည်ထောင်စုလွှတ်တော်မှာ209စလုံးကမိမိတို့နဲ့ကိုက်ညီတော့federal ko sui lui chin ma number 1 che da ti lo sui lui de kha ma mi mi ne kai ngi tha do yi swe tha do mu chan ni design a chan ni shi ba ti design a chan ni ha ta kha le cha ro pi thong su si ne ngi yu pi do aw di niya ma ne ne design ma man mo di niya ma ro khong mu ne ne myit ni de so de au sa de ngi yu ko de lo ya ma ဒါကြောင့် how ဘယ်လိုလုပ်မလဲဆိုရင် number 1 how မလုပ်ခင်မှာကျွန်တော်တို့လွှတ်တော်မှာနေရာရဖို့အရောက်ပို့ဖို့ပြည်သူတွေရဲ့တာဝန်ကြီးဖို့လိုအပ်ပါတယ်ကျွန်တော်တို့ရောက်ပြီဆိုရင်ကျွန်တော်တို့တိုင်းရင်းသားတိုင်းမှာ design ready ရှိပြီးသားပါဒါကိုကျွန်တော်တို့ကတစ်ဖက်သက်ဒါကျွန်တော်တို့လူချင်းတဲ့အတိုင်းနင်တို့မလုပ်ပြီးရင်ဆိုတဲ့ပုံစံမျိုးပါဟုတ်ပဲနဲ့ကျွန်တော်တို့ moderate ငင်းငင်းတာတာနဲ့ပဲကျွန်တော်ခင်ကြပါဆို။အဲ့ဒီညှိတယ်ဆိုတာကိုဘာကိုပြောချင်တာလဲဆိုတော့မထောက်ရှိဖွဲ့စည်းပုံအခြေခံဥပဒေကိုအားလုံးချုပ်ငုံတော့ federal ပုံစံနဲ့ပြင်ရအောင်ဆိုတဲ့စာသားပါ။ဒါပေမဲ့နောက်ဆုံးဒီတော့ကဘယ်သူစီမှာရှိလဲဆိုတာအခုနကျွန်တော်ပြောထားတဲ့တတ်မတော်ခဲ့မှာရှိပါတယ်။ဒါကြောင့် NLD ကပဲဥဆောင်မယ်ဆိုတာဟာမဟုတ်နိုင်ပါဘူး။ဒါကြောင့်ကျွန်တော်တို့ကအခုနကျွန်တော်ပြောတဲ့ lobby လုပ်တဲ့အခါမှာ advocate လုပ်တဲ့အခါမှာအဓိကအရက်ဖက်စစ်ဖက်ဆက်ဆံရေးလည်းပဲမှန်ကန်ဖို့တိမ်မွေ့ဖို့ပါနာဖို့လိုပါတယ်လို့ကျွန်တော်ဘယ်လိုဆိုတဲ့စကားလုံးခဲမှာထည့်ခြင်းပါတယ်။ကျန်တဲ့ဥစ္စာကြတော့ကျွန်တော်ဥပဒေစကားလုံးတွေကျွန်တော်တို့မှာအများကြီးရှိပါတယ်။ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့နိုင်ငံရေးဘောင်နဲ့စစ်ဘောင်နဲ့ဘေးအရာကပူချင်ပြီဘေးအရာကပူချင်နေလို့ဆရာပြောချင်တယ်2015ပထမတက်တန်းကာလနဲ့ဒုတိယတက်တန်းကာလကြည့်ရင်ဒုတိယတက်တန်းကာလကစစ်ဘောင်ပူပြီးတော့ကျေလာတယ်လို့ခံစားရပါတယ်စစ်လို့ပြောလိုက်ရင်မျက်စိနဲ့မြင်တွေ့နိုင်တော့ထိတွေ့နိုင်တော့visible and tangible sit နခုစလုံးရှိတယ်ဆိုတာကိုလည်းနားလည်ဖို့ဖြစ်ပါတယ်ပလဲဝါတို့ရခိုင်တို့ရှမ်းတို့ကချင်တို့ကျွန်တော်တို့နယ်မြေဒီတာမှာရံမီတောက်ပြီးတော့ရှစ်မီလောင်နေတဲ့အပိုင်းကျွန်တော်တို့ဝါရစစ်ဆိုတဲ့ဝါရနဲ့ပတ်သက်တော့ကျွန်တော်စစ်တီအများကြီးနောက်တစ်ခုကျွန်တော်တို့ယဉ်ကျေးမှုနဲ့ပတ်သက်တော့ဖိနှိပ်မှုတွေအများကြီးပညာရေးနဲ့ကျွန်တော်တို့လွတ်လပ်ခွင့်မရသေးတာတွေဒါတွေလည်းရှစ်လို့ကျွန်တော်တို့မြင်ဖို့လည်းလိုအပ်ပါတယ်မီဒီယာလွတ်လပ်ခွင့်မရှိတဲ့ဥစ္စာဟာ2015မတိုင်ခင်တည်း NLD တက်တက်မှာပြီးပို့ပြီးတော့ဒီရှစ်ပေါက်ဟာနော်မီဒီယာနဲ့ပတ်သက်တော့ရှစ်ပေါက်ဟာပို့ပြီးတော့ကျဲတာကိုတွေ့ရပါတယ်ပေါ့ဒါတော့ visible နဲ့ invisible war ဆိုတဲ့စကားလုံးလည်းတော့ကျင်ပါ